Yeah.
ကျွန်တော်တို့ဒီဆရာကတော့ဝဲရတော့ကျွန်တော်တို့ចောင်းသားတွေចောင်းသားဟောင်းတွေအားလုံးကတကယ်ညောင်းနေဆောင်သားတဲ့ဝဲတစ်ခုပေါ့ဒီနေ့မှာတခါလို့တယ်လို့တဲ့အချိန်မှာကျွန်တော်တို့ဆရာတွေတကယ်ချင်းတွေဓာတ်တွေနဲ့ပြန်ပြီးတော့အဓိကဆုံးဆုံးကြရတာပေါ့ဗျာအဲဆုံးကြရတဲ့အတွက်အများကြီးကျွန်တော်တို့ကလူချင်းရောက်ပြီးရောက်ခါနေလို့ဆိုရင်ကျွန်တော်တို့အများကြီးရင်ခုန်တယ်အဲတော့အများကြီးဒီလိုလူတွေနဲ
ဒီလိုပွဲကိုဖြစ်ပြအောင်ကျွန်တော်လည်းစူးစမ်းပြီးကျွန်တော်တို့အတူတူစူးစမ်းလုပ်ဆောင်နေကြပါတယ်
ဒီပညာကောလိပ်အာစီယဘုဒ္ဓဘာသာစီစာတင်ကြောင်းပညာချင်းခန္ဓာစီစဉ်နှင့်ဆရာကြီးဆရာမကြီးများအားရောက်ဝင်နှင့်ရောက်ဖြစ်စီညာပူဇော်ပေးရခြင်းခန္ဓာစီစဉ်တို့ဆရာကြီးဆရာမကြီးများအားတောင်းတတော်များမှာကျွန်တော်တို့ပြုဇော်ပြုခြင်းခန္ဓာစီစဉ်နှင့်ဒီကနေ့မှာရောဂါတွားရတဲ့ဆရာဆရာမကြီးကိုရောဂါဝင်ဖြစ်စီညာပူဇော်ပေးရခြင်း နပိုင်းဖွဲ့ထားတာဖြစ်ပါတယ်။ကျောင်းဆရာကြီးဦးရှိမမှာမှာစကားဟောဝါဒစကားပြောကြခြင်း။အစီအစဉ်ဖွင့်ခြင်းကျောင်းဆရာကြီးဒီမင်းသမ္မာဟောဝါဒစကားပြောကြခြင်း။အစီအစဉ်ကိုသတ္တဝိညာအာစီယဘုဒ္ဓဝေဖျော်ဖြေရေးကော်မတီအဖွဲ့ဝင်တို့မှယေရှုတင်စကားပြောကြခြင်း။ခန္ဓာစီစဉ်စေ ပြောလာသည့်ကျောင်းသားအုပ်မှာယေရှုတင်စကားပြောကြခြင်း။အစီအစဉ်စနစ်တစ်ချိန်မြောက်အာစီယဘုဒ္ဓဝေစီဝိသေရှင်နှင့်ဖျားပြပြကြခြင်း။အစီအစဉ်စနစ်မှာဆရာဘုဒ္ဓဝေစီရင်ထက်ရရနာမှာဖြစ်လာ။ခုစီစဉ်ရသတုံးအိမ်မြောက်ဘုံနာမြုပ်အစိုးရစမှုလက်မှုသိမ့်ပါနှင့်ဤပညာကောလိပ်ကျောင်းသားကျောင်းတော်များ၏အာစီယဘုဒ္ဓဝေခန္ဓာ စာတင်ခြင်းမှကြောင့်ပညာအပ်ပါရခင်ဗျာ။နိုင်ငံတော်နေ့ရက်ချင်းဒေါ်စိမ့်လည်းလည်းအာနာနာနာကိုရောပြည့်ပြီးစုပေးပါရန်ဖိတ်ကြားပါရစေ။ Oh, no.